ကျွန်တော်နဲ့လည်းတာပထမအောင်ဆုံးရုပ်ရှင်ရိုက်ထားတဲ့ခါပေါ့နော်အာရုပ်ရှင်ရိုက်ထားတယ်ပြီးတော့အင်ဖနီတို့လည်းရှင်းရတယ်ဒီမှာလှူခြင်းလဲဆိုတော့ကျွန်တော်တို့ဒါစုပေါင်းပြီးတော့ဒါအင်ဖနီတို့ရဲ့ရှင်းရတယ်ဥဆောင်ပြီးတော့ဒါလှူတာပေါ့နော်ဇပုတ်ဆိုင်ရန်တွေအဓိကတော့ဒီကလာအတွင်းမှာအကုန်လုံးကတော့အလုံးမဲ့ဖြစ်နေကြပါဘောနော်အလုံးလည်းမရှိကြဘူးကျွန်တော်တို့ဝင်ဝင်လည်
ကျွန်တော်တို့ဟိုဆက်ပြာဟိုစီစီပါမယ်စီရလဲ2လီတာဘူးကြီးပေါ့နော်စီပါမယ်ဟိုဆက်ပြာမှုခွင်လဲပါတယ်ဆက်ပြာကိုယ်တိုင်ဆက်ပြာပါတယ်တော်တိုင်စီပါတယ်စားပါတယ်ကြက်သွန်နီပါအဲ့လိုမျိုးပေါ့နော်စုံပေါ့အိမ်မှာလိုအပ်မဲ့ပစ္စည်းလေးတွေကိုစဉ်းစားပြီးတို့အဲ့လိုစုံထုတ်ထားတဲ့အထုပ်ကလေးပေါ့နော်အဲ့ဒါလေးတွေ့ရပါဟုတ်အဲ့ကားကလည်းရင်ဝဲအခေယာဆိုတဲ့ကားဒီကားကလည်း9လပိုင်းမှာကျွန်တော်တို့ယုံတင်မဲ့ရက်ရပြီဆိုပြီးတော့တင်ကန်နီးလေးမှာပဲအခုကိုဗစ်ဖြစ်လို့ဒါနောက်ကိုရွှေ့သွားတာပေါ့နော်ပုံမှန်ဆိုရင်တော့ဒီကတင်ပြီးလောက်ပြီပေါ့နော်အခု April production ရဲ့ပထမဆုံးရိုက်ထားတဲ့ရုပ်ရှင်ကားကြီးပေါ့နော်အခုဆိုလည်းဒါမျိုးဆက်တဲ့ဟိုယူကွန်မောင်မားကြီးလည်းအစ်စ်တွေကိုကျွန်တော်တို့ training တွေပေးနေတယ်မွေးပြီးတော့ဆက်ရိုက်ဖို့အတွက်ကြိုတင်မြင်ဆင်မှုတွေလုပ်နေပေါ့နော် April production ကတော့ဟုတ်နောက်ပိုင်းလဲ April production ရဲ့ရိုက်တဲ့ကားတွေမှာလည်းလက်တွဲဖို့ရှိပါတယ်အခုကတော့ဒီပထမဆုံးကားလေးကိုကျွန်တော်တို့ဟိုယုံတင်မှုအတွက်စူးစမ်းနေရယ်ပထမဆုံးကားလေးရယ်အခြေအနေကိုလည်းစောင့်ကြည့်နေပါတော့ပြီးရင်လည်းကျွန်တော်စတိုက် April production နဲ့ဆက်ပြီးတော့လုပ်သွားမယ့်ဟာလေးရှိပါသေးရဲ့ဟုတ်အခုလောလောလတ်လတ်တော့ကျွန်တော်တို့ဟိုစီးဖြန်းတာတော့အများကြီးမရှိတော့ပါပဲကျွန်တော်တို့ပြည်ပပြန်နဲ့အာပြည်ပပြန်တဲ့သူတွေပြီးကော်ရိုနီဆန်တော်သွားမဲ့သူတွေဆိုရင်ကျွန်တော်တို့ဒါဟိုအတင်းအနေပဲလိုက်ပို့ရတဲ့အမ်ဘူလန်နဲ့ပေါ့နော်အဲ့ဒါလိုက်ပို့ရတဲ့ဟာတွေရှိပါရဲ့ဟုတ်ဟောအဓိကတော့ကျွန်တော်တို့ကိုယ်တိုင်လည်းဟိုကာကွယ်မှုတွေတခြားလုပ်ရတယ်ပြည်ပဝတ်စုံတခြားဝတ်ကြတယ်အာဝတ်ဝတ်ရုံနဲ့မကောင်ကျွန်တော်ပြန်ချုပ်တဲ့နေရာမှာလည်းတခြားစနစ်ကြီးလေးပြန်ချုပ်ကြရပေါ့နော်ပြီးတော့သူတို့ကိုလည်းအဓိကတော့ဟိုကော်ရိုနီဝင်ရတဲ့သူတွေဆိုတာကဟိုဘယ်လိုပြောရမလဲဟိုသူကသူဒီလိုမျိုးဟိုဒီယောဂဆိုတာလဲဒါကိုကိုချင်းဒီကဖောက်ပြားလို့အဲ့လိုမျိုးဖြစ်တဲ့ယောဂမဟုတ်ဘူးလေဒါဘလူးမဆူကူးနိုင်တယ်ဘသူလူသားမှန်ဟာဘာဘလူးလူကြီးပဲဖြစ်ဖြစ်ဟိုကူးသွားနိုင်တာပဲလေအဲ့တော့ဟိုသူတို့ကလည်းကိုချင်းဒီကဖောက်ပြားလို့ဟိုဖြစ်တာမဟုတ်တဲ့အတွက်သူတို့ကိုလည်းဟိုဘယ်လိုပြောမလဲဟိုမနှိမ်ချတင်ပါဘူးသူတို့ဥမ္မာပြောခဲ့တယ်လို့ပဲသူတို့ဒီလိုမျိုးသူတို့ကိုယ်တိုင်ဝင်ပြီးတော့ quarantine center ကိုသွားတယ်ဆိုရင်ကိုရီးယားလက်ခုပ်တည်ပြီးတော့ကြိုဆိုအောင်ပေါ့နော်ဒါသူတို့လည်းကုသိုလ်အများကြီးရတယ်ဘာလို့လဲဆိုတော့အများစုသူငါတွေကိုမကူဆက်အောင်သူတို့ကိုယ်တိုင် quarantine center ဝင်ပြီးတော့သူတို့ကိုလက်ခုပ်တည်ပြီးကြိုဆိုရမယ်အာသူတို့ကိုဂုဏ်ပြုရမယ်ဟုတ်ဟုတ်အဲ့ဒါကတော့ဟိုသူငယ်ငါပဲပထမတော့ quarantine ဝင်ရတော့မယ်ဘာညာအဲ့လိုပြောလိုက်ပြီးဆိုရင်လန့်ကြတာကြောက်ကြတာဒီလိုစိတ်တွေရှိရအဲ့တော့တချို့တွေဆိုရင်လည်းဟိုနိုင်ငံကခိုးပြန်လာတော့ရှိရဟို positive လူနာချိွေလူနာရှိရအဲ့လိုမျိုးကိုquarantine ဝင်ရတော့မယ်ဆိုပြီးတော့တွားခေါ်တာဘာလို့လုတ်ခဲ့ရတော့တချို့ကျွန်တော်တို့ဒီကာလတွေမှာကြုံမှုပါတယ်ထွက်ပြေးရပါရှိထွက်ပြေးတော့ဒါကိုရဲရလိုက်ဖမ်းလိုက်အဲ့ဒီအချိန်မှာရဲမှာလုံခြုံမှုကအပြည့်ဝဒီဟာတော့ကို master တက်ထားပြီမဲ့ဟိုလက်ရည်ပါလေဆွတ်ချင်မှဆွတ်ထားမှာအဲ့တော့တွားပြီးတော့တွားဖမ်းလိုက်ရတာပေါ့နော်အဲ့တော့သူ့ဘာဝင်လဲသူ့ဘာ quarantine ဝင်လဲဒီလိုမျိုးပေါ့နော်ရောက်ကအုပ်ချုပ်မှုကဖမ်းတယ်ရောက်ကအုပ်ချုပ်မှုကဝင်ဟာအဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့ပို့ပြီးတော့ဟိုလူလာတဲ့ပြဿနာတွေပြီးရင်ဒီရကောက်ထုတ်မှုတို့ရဲလို့ဆိုတာလေဒါပို့ပြီးတော့လုံးဝမဲ့အချိန်ပေါ့နော်အဲ့အချိန်မှာဒီလိုလုံးလိုက်တဲ့အတွက်ကိုဟိုလုံးဝမဲ့အတွက်ကိုအားရော့သွားတယ်ပြောပါမယ်နော်အခုကတော့ပြည်ပင်မှာဖြစ်တဲ့အတုံးကတော့ရော့ချသွားတယ်လို့ပြောပါမယ်နော်ဒီပါလာတဲ့လူပဲအာဒါပေမဲ့သူတို့ကန့်တတ်ထားတဲ့နေရာမှာပဲရှိရဲအဲ့လူကိုပဲဆက်လဲခြင်းမှာအဲ့လူမှာရှိနေတယ်ဆိုတော့ဒါနည်းနည်းတော့ထိန်းချုပ်လို့ရပြီလို့ထင်တယ်ပေါ့နော်သို့တော်လည်းအာတချို့နေရာတွေမှာကျတော့လေဟိုပြောမှဆိုရင်အရန်ပေါ့သွားကြရှိရဲအဲ့တော့မပေါ့ပါနဲ့ဒီချိန်မှာတော့ဆက်ပြီးတော့ပဲကျွန်တော်တို့ဟိုဒါလေးကိုထိန်းသိမ်းကြရအောင်ပေါ့နော်ဟုတ်